တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်ဒီနေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Kimono Jihan ရဲ့ Episode 10ပဲဖြစ်ပါတယ် Episode 10ရဲ့အစမှာလူတစုကကောင်လေးတယောက်နဲ့တိုက်မိပြီးလဲကျသွားလို့ကောင်လေးကိုနောက်ဖိလန်ကြတဲ့ခေါ်ပြီးငွေညစ်တယ် Inugami ကိုတိလာမေးတော့စကားမလွဲနဲ့ကွာဒီပုံထက်ကလူရောတိလာစော်လေးပဲငါ့ကိုမိတ်ဆက်ပေးမလို့လားမင်းမသိဘူးပေါ့အေးမင်းတို့ကိုမလို့တော့ဘူးလို့ပြောရင်ခဲလိုက်တယ်တဖက်မှာတော့အကီယာလည်းသူ့ရုပ်ပြတ်သွားလို့ဝမ်းနေနေပြီ။ခါပယ်နဲ့လည်းအဲ့အချောင်းကိုမေးတော့ရှကီကအဲ့ဒီအယုတ်ကသူ့ကိုနဲ့တူတယ်ဆိုပြီးစကားပြောနေတာလို့ရှင်းပြတယ်။အယုတ်ကမီဟိုင်းကချုပ်ပေးလိုက်ကအယုတ်ထဲ AI မှာထည့်ထားလို့စကားပြောလို့ရကြောင်းပြောပြတယ်။အကီယာလည်းပျော်သွားပြီးမီဟိုင်းကိုကျေးဇူးတင်တယ်။သူလည်းအယုတ်ကိုနာမည်ပေးလိုက်ပြီးသူ့ကိုရောဘယ်မှာလဲလို့တွေးနေမိတယ်။သူတို့ညီကိုနှစ်ယောက်ကိုနှင်းနှင်းဖုံးနေတဲ့ရွာမှာမွေးဖွားခဲ့ပြီးအဲ့လိုဖြစ်ရမျိုးကနှစ်တရာမှာတစ်ခါပဲဖြစ်ပေါ်တယ်။တေးရဲ့ညီကိုနှစ်ယောက်ပြေးနေရင်လည်းအခီယာကချော့လဲတော့ငိုတယ်မင်းကအငိုလွယ်တာပဲနာလို့ငါဆိုနာလဲမငိုဘူးတိတ်တော့နော်လမ်းမလျှောက်နိုင်လို့ဂုံပိုးသွားတယ်အူနီကဘယ်သွားနေတာလဲသူတို့ကိုအိမ်ပြန်ခေါ်သွားပြီးဘုံတိုင်းကြရင်မသွားပါနဲ့ဆိုဘုံဝစားတာခံချင်နေတာလားနင်တို့တို့ခုဖြစ်ရင်ရွာပြတ်သွားလိမ့်မယ်လို့ပြောတယ်ငါတို့ကိုသူတို့ကလူလေးသေးမရှိအောင်ထားတယ်ဒါပေမဲ့အမြဲဆောင်ကြည့်နေတယ်ငါမေကိုမသိဘူးအဖေကအိမ်လေးတစ်ခုမှနေတာကလွယ်လို့တွေ့လို့မရဘူးတော်သေးတယ်ငါတို့ညီအကိုကဘာမှမဖြစ်သေးလို့ငါတို့ကညီအကိုတွေအကြအလုံးအထုထုဖြစ်ရှင်းပြီးအမြဲတူတူရှိနေမယ်ဒါပေမဲ့တရက်မှာလွယ်အိတ်တစ်လုံးထဲကနေမဂဇင်းကိုဖတ်လိုက်တော့အံ့ဩသွားကြတယ်ဟိုမိမနေပြောနေတာအီနိုကာမီဆိုတဲ့လူကတိုကျိုမှာကီမိုနိုရုံးချုပ်ကိုဖွင့်ထားတယ်တဲ့သူငါတို့ကိုခေါ်ရပေးရင်ကောင်းမယ်တခြားတာကတော့ဒီမှာထပ်ပူကောင်းတယ်အခီယာလည်းပျော်နေတယ်တရက်မှာတော့သူ့ကိုကတိုကျိုကီမိုနိုနက်စ်အီနိုကာမီအဲ့ဒါကိုမှတ်ထားပြီးတောင်ဘက်ကိုပဲပြေးငါအမြဲရှိနေမှာတိုကျိုမှာပြန်ဆုံမယ်နော်လို့ခရီးပေးလိုက်တယ်နောက်တစ်ခါမှအီနိုကာမီလည်းတဲလူသားကကမ်းခြေမှာတည်သွားလို့သူ့လောင်းကိုရှာရမယ်ကဲသွားလို့ရပြီသူ့ကိုဘလို့ရှာရမှာလဲဟာစိတ်ပါလေတယ်ငါကတော့ကမ်းခြေမှာလို့ပြောနေတော့ချော်လဲသွားလို့တဲရီကုံထွက်သွားတယ်ညစစားတော့ခောက်ဆွဲကအေးနေပြီအာခီယာကပလတ်မတက်ထားခဲ့ဘူးအဲ့နောက်တလွဲရည်ကြီးပဲစတိုင်လုံးနေတော့ရှကီလည်းတင်းနေပြီးစူတယ်ခါပယ်နဲကဘာမှမဖြစ်ဘူးအာကီရာမင်းကအတော့မကြတာလေးပဲငါကိုတော့မနှောက်ရှက်သေးဘူးသူလည်းစိတ်လိပ်ပြီးထွက်သွားတယ်အဲ့မှာနှုတ်ဆက်ဆာရေးပြီးသူ့ကိုကိုရှာမယ်ဆိုပြီးထွက်သွားခဲ့တယ်ဘိုင်လဲပြတ်နေပြီငါပဆန့်အိတ်ကဘယ်တော့မှမပြေတာလဲလမ်းဘေးမှာအိတ်ရတော့မယ်ဆိုပြီးပြောနေခဲ့တယ်နီဆန်ဘယ်မှာနေရမလဲလေရင်ကွင်းကိုသွားအမြဲတမ်းဖွင့်ပြီးဖောင်းအသွင်းလို့ရတယ်တော်သေးတယ်နီဆန်ရှိနေလို့ရုတ်တရက်လူတယောက်ဖြတ်သွားလို့လှည့်ကြည့်လိုက်ပြီးအဲ့လူကလည်းလှည့်လိုက်တော့အခီရာနင်းကိုရှာတွေ့ပြီးအကိုလာဟင်အကိုရေပြော်လိုက်တာသွားစရာမရှိလို့စိတ်ပူနေတာနင်းအီနိုကာမီစီမှာနေတာမလားဟုတ်တယ်အခုထွက်ပြေးလာတာအကိုခဏနေအောင်ဒါပါကြီးလေခရီးပီလေငငယ်ကမကက်စင်းမှာတွေ့ခဲ့တဲ့ဟာပေါ့တော်ပါပြီညီပဲစားအခုမစားတော့ဘူးမြန်မြန်စားသွားကြမယ်ဟုတ်တဖက်မှာတော့ဟမ်ငါခိုင်းတာကုန်ပြီးသွားပြီလားလို့မေးတယ်ပြောပါတယ်အကီယာမရှိရင်ပုံမြန်ပါတယ်လို့အေးလုံးဆံမရှိတော့ဘူးဆိုရင်အပြင်သွားပေါ့ခါပယ်နဲကိုအကီယာရေးလိုက်တာပြလိုက်ပြီးမင်းအကီယာကိုဘလို့ထင်လဲအတော့မကြဘူးအီနူကာမီထားပါဘာဖြစ်မလဲဆိုတာကိုစောင့်ကြည့်တာပေါ့အကီယာလည်းအခုပဲသွားမလို့လဲတော်ထဲမှာအိတ်မလို့လားနင်ကရောဘယ်လိုမျိုးနေချင်တာလဲရုပ်ရှင်ထဲကရေခဲရေတဲ့ကြီးဆိုလဲမိုက်တယ်ညီတို့ကယူကီအိုနိုကိုဆိုတော့အဲ့လိုမျိုးနဲ့လိုက်တယ်သူလဲအစွမ်းနဲ့ရေခဲရေတဲ့ကြီးကိုစောက်လိုက်တယ်အလောက်ကြီးမဲ့တာမထင်ထားဘူးအကိုကရမ်းမိုက်တယ်ဒီနေရာမှာနေရတာမင်းသမီးလေးအတိုင်းပဲတော်တော်မိုက်တယ်အကိုရေချိုးခန်းနဲ့အိတ်ရလဲလူချင်းသေးတယ်အကိုကအကောင်းဆုံးပဲဒါတွေကိုအွန်လိုင်းမှာတင်ရင်လုံးဝမိုက်မှာဖုန်းကိုခဲရင်တက်နေလိုက်တယ်အွန်လိုင်းပေါ်တနေ့တစ်ခုမတင်ရရင်တိတ်သွားလိမ့်မယ်သူ့ကိုရဲ့အကြည့်တွေကိုလမ်းနေပြီးငါစားဖို့တွားရှာအောင်မယ်ထမပြေးနဲ့အောင်တော့ပါခတ်သွားတယ်အာကီယာလည်းဖွင့်မရခဲ့ဘူးတဖက်မှာရှီကီကအမေသားချက်နေတာတူးသွားလို့ငါတို့လည်းခောက်ဆွဲပြုတ်နဲ့ပဲတန်နေထင်းနေအာကီရာမရှိလို့ဟင်းချက်တာတိုင်ပတ်နေတာပဲဖြစ်တယ်အီနူကာမီလည်း Twitter မှာထူဆန်းတာတွေတွေ့လိုက်ရတယ်အဲ့မှာသတင်းတောက်တွေကလည်းသတင်းယူနေကြကအီနူကာမီတို့လည်းရောက်လာတယ်အဲ့ချိန်လူတယောက်ကထွက်လာပြီးဒီနားကထွက်သွားစမ်းအဲ့မှာတနက်ပြစ်ခံလိုက်ရတယ်လက်ကဘာမှမဖြစ်သွားဘူးနေပါအောင်ဒီကောင်အဲ့လောက်စွမ်းနေဘယ်ကနေရတာလဲဟာလူစတုံးပဲအဲ့ဒါကခီမိုနိုတွေရဲ့စွမ်းအားကိုအများကြီးတုံးမြင့်ပေးတယ်အဲ့ကြောက်တုံးကတေချင်းကိုယူဆောင်တယ်မင်းကယူကီအိုနိုကိုမလားအေးအေးတန်ခတ်နိုင်တဲ့သူတွေပဲအဲ့ကြောက်တုံးကိုထိန်းချုပ်နိုင်တာပြီးတော့ယူလို့မရအောင်မှချိတ်ပိတ်ထားသေးတယ်ရွာပါဖြစ်သွားပြီလေမင်းကိုအဲ့ဒါတွေပြောစရာမလိုဘူးမင်းကအီနူကာမီဆိုတော့ကျေးဇူးတင်တယ်အာကီယာကိုစောက်ရှောက်ပေးလို့အဲ့မှာသူတို့ကိုရေခဲအစွမ်းနဲ့တိုက်တယ်မင်းတို့ကအာကီယာကိုသိလို့လားတငယ်ချင်းတွေပဲအာကီယာကိုပြန်လာခေါ်တာအာကီယာကရဲတိုက်ထဲမှာမလားအာကီယာကတော့ AI အယုံနဲ့သူတို့ရဲတိုက်ကိုကြည့်ပြီးပြောနေကအွန်လိုင်းမှာတော်တော်ခက်ဆားနေကြောင်သိလိုက်ရတယ်။နောက်ပြီးသူ့အကိုကိုစတွေ့ခနဲ့ကရုပ်တည်ပြီးခြေနေကြောင်ပြောတော့အယုံကသူ့နှလုံးမှာအပူချိန်မရှိကြောင်နဲ့အဲ့ဒါကစိတ်နဲ့ရုပ်ပိုင်းဆိုင်ရာတွေကိုထိခိုက်စေနိုင်ကြောင်ပြောတယ်။အဲ့လိုဖြစ်ရတာကလည်းသူ့ရံပတ်ထဲမှာအေးအေးဖီအားဆက်တစ်မျိုးကိုထည့်ထားကအဲ့ဒါနဲ့ပဲရှင်းတန်းနေတာဖြစ်နိုင်ကြောင်ပြောတယ်။အာကီယာလည်းမဖြစ်နိုင်ကြောင်ပြောနေတော့သူ့ကိုကရှောက်လာတယ်။နင်ဘသူနဲ့စကားပြောနေတာလဲ။ပြင်းလို့အယုံနဲ့စကားပြောနေတာ။နင်ပြောတာတွေလုပ်ပြီးပြီးအကိုဆင်းလာတော့အောက်ထပ်မှာရှယ်ပြင်ဆင်ပေးထားလို့အာကီယာလည်းကျွေနေတော့သူတငယ်ချင်းတွေခဲနေတာကိုတွေ့လိုက်တော့လန်သွားခဲ့တယ်။အစုံနှစ်ချစ်ရှုပေးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါရယ်။